okay ကျွန်တော်တို့တွေနံပါတ်2ချက်ကကြတော့ unit အပိုင်းသွားကြည့်ကြည့်အောင်နော်အဲ့တော့ကျွန်တော်တို့ example အားဖြင့် unit နဲ့ပတ်သက်ပြီးတော့ဘာတွေပြင်ထားမလဲပေါ့အဲ့တော့ control ရဲ့ add ငယ်တောင်းမယ်ဒါခုနကကျွန်တော် file တောင်းတာပြန်ပြောပြတာနော် AutoCAD ကိုရေးလိုက်တယ် open ဒီ file က page လည်းမဖြစ်သွားပြီဗျဒါပေမဲ့ unit ဆိုတဲ့သဘောတရားကကျွန်တော်တို့ကဒီ file ပေါ်မှာဘယ် unit အတိုင်းအတာနဲ့ဆွဲမယ်ဆိုတာကိုကျွန်တော်သတ်မှတ်ပေးရဥပမာသဘောတရားကတော့လူတွေကနားရှုပ်သွားမှာဆိုလို့ file ကတော့ NVIDIA ဖြစ်နေပြီဘာကြောင့် unit ထပ်ပြီးတော့တတ်မှတ်ကြလဲပေါ့နော်အမှန်မှန်တော့အဲ့လိုတော့မဟုတ်ဘူးဗျကျွန်တော်တို့က file တောင်းလိုက်တယ်ဆိုတာကကျွန်တော်တို့အမြင်အဖြစ်ပြောမှဆိုလို့ကျွန်တော်ပုံဆွဲမဲ့စာရွက်တစ်ရွက် okay နော်ဒီ drawing အတွက်ဒီ drawing ကိုကျွန်တော်တို့ကပေလမ်းမအမျိုးအစားနဲ့ခေါ်လိုက်တာပဲရှိသေးတာဒါပေမဲ့ဒီ drawing ပေါ်မှာကျွန်တော်တို့ဘယ်လိုအတိုင်းအတာ unit နဲ့ပုံလေးဆွဲပါမယ်ဆိုတဲ့အတိုင်းအတာကိုဆွဲမဲ့အတိုင်းအတာကိုကျွန်တော်သတ်မှတ်ပေးရတယ်ဟုတ်လားဥပမာကကျွန်တော်ဒီနေရာမှာကျွန်တော်10ပေးလိုက်မယ်ဒါဆိုအဲ့ဒီ10ကမီလီမီတာကိုရည်ညွှန်းတာလားပေလမ်းမ10လားဆိုတော့ကျွန်တော်သတ်မှတ်ပေးမှရမှာပေါ့ဟုတ်လားဒီမှာကျွန်တော်10ဆွဲလိုက်မယ်ရော10ဆိုပြီးဆွဲလိုက်တယ်တိုင်းတာ10ပေါ့ဒါပေမဲ့အဲ့ဒီတိုင်းတာက10ဆိုတာဘာ10လဲမီလီမီတာ10မီလီလားဒါမှမဟုတ်10 inches လားဒါမျိုးတွေပေါ့နော်အဲ့လိုမျိုးသိဖို့အတွက်ဆိုလို့ရှိရင်ကျွန်တော်တို့ဒီ drawing ကို file အသစ်တောင်းနေမှာပြီးဘူးအဲ့ဒီ drawing ပေါ်မှာကျွန်တော်ဘယ်လိုအတိုင်းတာ unit နဲ့ဆွဲပါမယ်ဆိုတဲ့ unit ကိုကျွန်တော်ထပ်ပြီးတော့သတ်မှတ်ပေးရတယ်အဲ့ဒါကြောင့်မို့ကျွန်တော် file တောင်းပြီးသွားပြီဆိုရင်ကျွန်တော် unit ကိုစစ်ဆေးခြင်းတယ် okay နော်ဒါကြောင့်မို့ကျွန်တော်နံပါတ်2အနေနဲ့ကျွန်တော်ဒီကောင် unit သတ်မှတ်မယ် un under unit ခောက်ကြည့်အောင်နော်un under ခောက်လိုက်ပြီဆိုလို့ရှိရင် AutoCAD ရဲ့ drawing unit ဆိုတဲ့ dialog box ကြားလာမယ်ပေါ့ okay အဲ့ဒီမှာကျွန်တော်တို့ unit type ကနော်ဒီ lens နေရာမှာကျွန်တော်ဘာသွားပြောင်းမလဲဆိုတော့ပေလမ်းမှာဆက်မယ်ဆိုလို့ချင်း engineering ပေါ့နော်အဲ့တော့တချို့ကကျတော့ archi ပြောင်းတယ် engineering နဲ့ archi နဲ့ကတော့ပေလမ်းမှာတွေပါပဲဒါပေမဲ့ archi တစ်ချက်ဆိုတာကတော့ကျွန်တော်တို့ precision တွေကိုအပိုင်းကြီးနဲ့ပြတယ်ဥပမာ 0.5 ဆိုလို့ရှိရင် 0.5 လို့မပြတော့ 1.2 ပေါ့ 1.2 ပေါ့အဲ့လိုမျိုးပေါ့နော် 0.25 ဆို 1.4 အဲ့လိုမျိုးကျွန်တော်တို့ဒီအပိုင်းကြီးနဲ့ပြတာဒါပေမဲ့ကျွန်တော်တို့ကကျတော့ပေလမ်းမနဲ့ရိုးနေမယ်ဟောဗျာ 1.5 လက်မတို့ဟလာ2.4 2.5 လက်မအဲ့လိုမျိုးကျွန်တော်သွားမယ်အဲ့ဒါဆိုလို့ရှိရင်တော့ unit နေရာမှာ engineering ရေးလိုက်ပေါ့ okay အဲ့တော့ architecture ယူရတယ်ဆိုလို့ရှိရင်တော့ 1.2 တို့ 1.4 တို့ precision တွေကအပိုင်းကြီးနေဖြစ်နေလိမ့်မယ်အဲ့တော့ကျွန်တော်တို့ဒီနေရာမှာ engineering ကိုကပေလမ်းမနဲ့ဆက်မယ်ပေါ့နော်အဲ့လို engineering နဲ့ architecture ရွေးတော့မှကျွန်တော်တို့ကဒီနေရာမှာဘာတွေရိုက်လို့ရမလဲဆိုတော့ sample တွေသုံးလို့ရမယ်ဟလာအဲ့မှာဗျာ unit sample တွေပေါ့1 inches တို့နော်1 feet တို့4 feet တို့အဲ့လိုမျိုးပေလမ်းမ size တွေကိုကျွန်တော်တို့ကထည့်လိုက်တဲ့ခါကျတော့သူကနားလည်လိမ့်မယ်ဥပမာတလက်မလို့ဆိုလို့ရှိရင်1ပဲဖြစ်သွားလိမ့်မယ်ဥပမာတပေလို့ကျွန်တော်တို့ကပေကတော့size ကတော့ပေပေါ့နော်ကဏ္ဍကတော့1ပဲဒါပေမဲ့တော့တပေလို့ရိုက်လိုက်ပြီဆိုရင်ကျွန်တော်တို့ဆွဲသွားပေးမှာ12လို့ဆွဲသွား12လက်မအတိုင်းတာကြီးတဲ့length ကိုသူဆွဲသွားပေးလိမ့်မယ်ပေါ့နော်အဲ့လိုမျိုးနားလည်အောင်ကျွန်တော်တို့ကဒီနေရာမှာပြင်ဆင်ဖို့အရေးကြီးတယ်ဒါကြောင့်မို့ကျွန်တော်နံပါတ်2ချက်နေတာဒီ drawing ကိုကျွန်တော် unit ပြင်လိုက်မယ် okay unit အဲ့တော့ engineering ပြင်လိုက်မယ်နောက် precision ကိုကျွန်တော်ကဒီနေရာမှာသတိထားပြီးတော့၄လုံးလောက်ဖြတ်ခဲ့သေးခြင်းနဲ့တချို့ကျတော့မဖြတ်ဘူးဗျာ00ပေါ့ဒါမျိုးသွားထားလိုက်တယ်နော်အဲ့လိုထားလိုက်လို့ရှိရင်ကျွန်တော်တို့ဘယ်လိုမျိုးသွားပြီးပြဿနာရှိလဲဆိုတော့ဥပမာ line တစ်ကြောင်းကျွန်တော်ဆွဲလိုက်မယ်ကျွန်တော်ရဲ့ distance ကဆိုကြပါတော့ 5.124 ဆိုကြပါတော့နော်ဒါကျွန်တော် inches ပေါ့ 5.124 inches ကျွန်တော်တို့ဒီ line ကတကယ်ကျွန်တော်ဆွဲလိုက်တယ်ဒါပေမဲ့ကျွန်တော်တို့ရဲ့ unit ရဲ့ precision ကိုကျွန်တော်ဖြတ်မထားတာဖြစ်တဲ့အကြောင်းမလို့ကျွန်တော်တို့ဘယ်လိုသားပြမလဲဆိုတော့ property ရဲ့ cost ကြည့်တဲ့အခါမှာဒီ line ရဲ့အလျားတန်ဖိုးကဘယ်လောက်ရှိမလဲဆိုတော့ length က9လက်မလို့ပဲပြတယ်9လက်မတကယ်ဆိုရင်5.124 ဒါဆို 0.124 inches ကပျောက်သွားတယ်ပေါ့နော် 0.124 ကလိုသွားပြီပြတာ5လို့ပဲပြတယ်အဲ့ဒါမျိုးပေါ့အဲ့တော့ property ကမစစ်ဘူးကျွန်တော် distance command နဲ့စစ်မယ်ဆိုလို့ရှိရင်တော့ di under first point second point 5ပဲဒီမှာနော်5လို့ပဲပြတယ် 5.124 လို့မပြတော့ okay နောက်တစ်ခုကျွန်တော်တို့ list နဲ့စစ်မယ် li under ဒီကောင်ကို select မှကြည့်မယ်ဒီကောင်က list ကိုကျွန်တော်ကြည့်မယ်သူရဲ့ length နေရာမှာ9လက်မှပဲပြတယ်အဲ့တော့ဒီ point တွေကလိုသွားတယ်ပေါ့နော်အဲ့ဒါဖြစ်တဲ့ကြောင့်မို့ကျွန်တော်တို့တွေကဒီတိကျတိုင်းတာလို့မရဘူးဒါက dimension နဲ့မဆိုင်နော် dimension နဲ့မဆိုင်တော့ dimension တက်တာနဲ့မဆိုင်ဘူး dimension မှာပြတာက dimension မှာတော်တော် precision မှာသွားပြီးတော့ပြင်ရမှာဒါကကျွန်တော်တို့ drawing ရဲ့ unit နဲ့ဆိုင်တယ်အဲ့တော့ drawing unit မှာမပြင်တော့ဆိုလို့ရှိရင်ကျွန်တော်တို့ဒီ drawing ပုံတွေကိုဗျာဟိုမှာ dimension တိုင်း di နဲ့စစ်ကြည့်တာတို့ property ကနေပြီးတော့စစ်ကြည့်တယ်ဆိုလို့ဒီကောင်တွေရဲ့အတိုင်းတာတွေအကုန်လုံးက precision လွဲနေမယ်ပေါ့အဲ့တော့တစ်ခုကမသိတာပဲမဲ့3-4ခုဖြစ်လာပြီဆိုတော့ကျွန်တော်တို့ဒီ gap ကပို့ပြီးတော့တန်ဖိုးကွာသွားမှာပေါ့နော်အဲ့တော့ကျွန်တော်အခုဒီ line ကဒီတိုင်းပဲကျွန်တော်ဘာမှမလုပ်ဘူးဒါပေမဲ့ unit ကိုကျွန်တော် precision နေရာမှာကျွန်တော်ခုနကလိုကျွန်တော်4နေရာထပ်လိုက်မယ် okay
okay ပြန်ကြည့်ကြည့်အောင်နော်ကျွန်တော်ဒီကောင် property ပြန်စစ်ကြည့်မယ်ကျွန်တော်အတိုင်းတောင်မပြောင်းအောင်နော်ဒီတိုင်းမထားလိုက်တာ unit ကိုပဲကျွန်တော်ပြင်လိုက်တယ်အဲ့တော့ပြန်ကြည့်ကြည့်မယ်သူရဲ့ length တွေ့လား 5.1240 တဲ့ကျွန်တော်တို့လေးလုံးထိကျွန်တော်တို့အတိုင်းကအတိအကျပြပေးတယ်ပေါ့နော်အဲ့တော့ဒါဆိုလုံးဝအမှန်ကန်ပြန်ရပြီဒါမှမဟုတ်ကျွန်တော် list နဲ့ပြန်စစ်ကြည့်မယ်ဟောသူရဲ့ length နေရာမှာ 5.124 inches ပြရတယ်ဒါမှမဟုတ်ကျွန်တော်သူ့ကို di နော် distance နဲ့တိုင်းကြည့်မယ်ဆိုလို့ရှိရင် di က dimension နဲ့မတူနော်တိုင်းအောင်တိုင်းကြည့်တာ dimension ဆိုတာက dimension ကျွန်တော်ဒီမှာလာပြီးတော့ annotation ထိုးလိုက်တာပေါ့နော် okay di under first point second point 5.1240 တဲ့ဒါမျိုးပေါ့နော်အဲ့တော့ကျွန်တော်အတိုင်းအတာတွေကို drawing ထဲမှာအတိအကျစစ်ချင်တယ်ဆိုလို့ရှိရင်တော့ precision ကို on ရမယ် unit ကိုကျွန်တော်တို့ပြေးပြီးတော့လေးလုံးပြင်ထားပေးရမယ်ဒါမှကျွန်တော်တို့ရဲ့အတိုင်းအတာတွေကမှန်သွားမယ်နောက်တစ်ချက်ကကြတော့ angle လည်းအဲ့လိုပဲ angle မှာကျတော့ကျွန်တော် decimal degree နဲ့သွားမယ်ဒါ decimal degree ဆိုတာကကျွန်တော် drawing ထဲမှာတိုင်းလို့ရှိရင်ဥပမာ25.4 degree ပေါ့အရှိကကိန်းကနန်းက decimal နောက်က degree ဒါကြောင့်မို့ကျွန်တော်တို့ရဲ့ angle type နေရာမှာကျတော့ degree ပဲထားပေးလိုက်နောက်ကကျွန်တော်တို့ radian တို့ပါကျွန်တော်ပြောင်းကြမလို့ကျွန်တော်သုံးနေကြ decimal degree ပဲဒါပေမဲ့သူ့ရဲ့ precision ပေါ့နော်သူလည်းပဲအဲ့ဒီလိုပဲ precision တွေကိုကျွန်တော်လေးလုံးဖြတ်ထားပေးရမယ်ဒါမှကျွန်တော်တို့ကဒီအဆောင်းနေတိုင်းတဲ့အခါမှာကျွန်တော်တို့အတိအကျထပ်မှာပေါ့ဥပမာဗျာဒီ line တစ် line ကကျွန်တော်တို့ဒီ h1 plane ကနေဘယ်လောက် degree စောင်းနေလဲတိုင်းမယ်ဆိုလို့ရှိရင်ပုံမှန်အားဖြင့် unit precision ကိုကျွန်တော်ဖြတ်မထားဘူးဆိုလို့ရှိရင်ခုနကလိုပဲကျွန်တော်တို့ရဲ့ဒီ degree က 25.4 ဆောင်းမှာဆိုလို့ရှိရင်ကျွန်တော်တို့25လို့ပဲပြမှာ။ Okay 25.7 လောက်ဆောင်းမှာဆိုကျွန်တော်တို့26လို့ပြတော့မှာပေါ့။အဲ့လိုမျိုးအသေးစိတ်လေးတော့လွဲသွားလိမ့်မယ်။ဒါကြောင့်မလို့ကျွန်တော်တို့တွေကဒီ unit ကိုလည်း precision နေရာမှာကျွန်တော်တို့လေးလုံးဖြတ်ထားပေးမယ်ပေါ့။အဲ့တော့အလွယ်မှတ်မှတ်ဆိုလို့ရှိရင်ကျွန်တော်တို့ unit ပေးရမယ်။ unit ပေးတဲ့အခါမှာ length type နေရာမှာကျွန်တော်တို့ဆွဲမဲ့ unit ကိုကျွန်တော်တို့ကပြောင်းမယ်။အဓိကသတိထားမှာ precision တွေကိုကျွန်တော်တို့လေးလုံးစီလောက်ဖြတ်ထားပေးပေါ့။နော်။ဒါမှကျွန်တော် dimension တွေတိုင်းတဲ့အခါမှာစစ်တဲ့အခါမှာ properties တွေမှာprecision အတိအကျကျွန်တော်ထပ်လာမယ်နောက်တစ်ချက်ကကျတော့ crosswise ကိုကျွန်တော်တို့အမှန်ကြီးချစ်ထားကြမလိုပါဘူးအမှန်ကြီးဖြုတ်ထားပေးရမယ်တဲ့နော်ဘာကြောင့်လဲဆိုတော့ကျွန်တော်ဒီမှာတစ်ခုလုပ်ပြပေးမယ် AutoCAD ဒီ drawing ထဲမှာကျွန်တော်တို့ဆွဲသမျှ angle တွေပေါ့နော်rotation degree တန်ဖိုးကနိုင်လက်တန်ကျွန်တော်ပြောင်းမြန်သွားမယ်နိုင်လက်တန်ပြောင်းမယ်ဆိုရင်နိုင်လက်တန်ကကျွန်တော်တို့ကဒါမျိုးပေါ့ဗျအပေါ်ကနေပြီးအောက်ကိုလဲတာဟုတ်ပြီနော်တနည်းလက်ရဘက်လဲတာပေါ့ဒါဆိုလို့ရှိရင်ကျွန်တော်နိုင်လက်တန်ပြောင်းမယ်ဆိုတော့အောက်ကနေအပေါ်တက်မယ်နော်အောက်ပေါ်ဒီမမနဲ့ရှုပ်တယ်ကျွန်တော်တို့ဒါမျိုးနိုင်လက်တန်ပြောင်းမြန်လို့ပဲမှတ်လိုက်ဟုတ်နော်ပြောင်းမြန်သွားမယ်ဆိုလို့ရှိရင်ကျွန်တော်တို့ angle တန်ဖိုးတွေက plus တန်ဖိုးဖြစ်တယ် okay နောက်တစ်ခုအောက်ကိုဆိုင်မယ်နိုင်လက်တဲ့အတိုင်းသွားမယ်ပေါ့နော်နိုင်လက်တဲ့အတိုင်းသွားမယ်ဆိုလို့ရှိရင်ကျွန်တော်တို့ရဲ့ angle degree တန်ဖိုးတွေက minus ဖြစ်တယ်အဲ့လိုပါမှတ်လိုက်နော်အဲ့တော့စာစကားကြပြောမယ်ဆိုလို့ရှိရင်တော့ crosswise နဲ့ counter crosswise နိုင်လက်တဲ့အတိုင်းသွားတာကကြတော့ crosswise crosswise ဆိုလို့ရှိရင် minus နိုင်လက်တဲ့ပြောင်းမြန် counter crosswise ဆိုလို့ရှိရင်တော့plus တန်ဖိုးဖြစ်တယ် okay အဲ့ဒါကိုကျွန်တော် example တစ်ခုကျွန်တော်ဒီနေရာမှာလုပ်ပြပေးမယ်ကျွန်တော်ဒီကောင်ကိုကျွန်တော် line ကြောင်းဆွဲလိုက်မယ်နော်ဒီအများကိုကျွန်တော် degree ကျွန်တော်လှည့်ကြည့်မယ် okay အဲ့တော့ rotate သုံးမယ် RO เนาะဒီကနေသုံးလို့ရ rotate object ကို select မှတ်လိုက်မယ် under ပြီးရင်ကျွန်တော် base point ကိုဒီဘက်မှာပြမယ် okay base point ပြမယ်အဲ့တော့ကျွန်တော်ဒီနေရာမှာကျွန်တော်က rotation angle တန်ဖိုးကိုကျွန်တော်ကအပေါင်းကမထည့်လဲရရနော်ပြဿနာမရှိအပေါင်းတန်ဖိုးမနေချင်လဲရတယ်အပေါင်းကျွန်တော် plus 20ပေါ့20 degree ကျွန်တော်ပေးလိုက်မယ် degree sign ထည့်စရာမလိုဘူးသူ့ရဲ့specify မှာက rotation angle ဖြစ်တဲ့ကြောင့်ပေါ့ကျွန်တော် degree ရိုက်စားမလို့နော်20ပေါ့20ပေးလိုက်မယ်ဒါဆိုရင်နိုင်လက်တန်ရဲ့သူအပေါင်းတန်ဖို့ဖြစ်တဲ့ကြောင့်ပေါ့နိုင်လက်တန်ရဲ့ပြောင်းမြန်ဒါမှဆိုတော့ကျွန်တော်ဒီကောင်ကြည့်လိုက်လို့ရှိရင်သူကဒီကနေပြီးတော့အပေါ်ကိုတက်မယ်အပေါ်တက်သွားမယ် okay ဒီကနေပြီးတော့ကျွန်တော်အပေါ်တက်မယ်နိုင်လက်တန်ပြောင်းမြန်ဖြစ်မယ်အဲ့တော့ကျွန်တော်20ပေးပြီးအနားခါလိုက်မယ်
အပေါင်းတန်ဖို့က counter clockwise ကျွန်တော် undo ပြန်ခေါ်လိုက်မယ်နော် rotate ပြန်လှည့်မယ် base point ကဒီမှာပဲကျွန်တော်ဒီတစ်ခါတော့ -20 ပေးမယ် minus ဆိုတော့ဒီကောင်က clockwise ဖြစ်သွားမယ်အဲ့တော့နိုင်လက်တန်ရကျွန်တော်အတိုင်းဆိုတော့ကျွန်တော်တို့ဒါမျိုးလဲသွားမှာပေါ့နော်ဒီလိုမျိုးလဲတော့မှာအောက်ဘက်ကိုလဲမယ်ဒါကသူ့ရဲ့ default setting အတိုင်းဟုတ်ပြီနော်အဲ့တော့ notes မှာခြာရေးထားလိုက် sample လေးဆွဲထားလိုက်ပေါ့ဒါပေမဲ့ကျွန်တော်တို့က unit မှာတွားပြီးတော့ clockwise ကိုအမှန်ကြီးချက်ထားမိတယ်သဘောတရားက online တယ်ပေါ့နော် clockwise ကိုကျွန်တော် online တယ်ဆိုလိုချင်တာအပေါင်းတန်ဖို့ကျွန်တော်က clockwise ပါဆိုပြီးတော့ကျွန်တော်တို့တတ်မှတ်လိုက်လို့ဖြစ်သွားတယ်အဲ့ဒီတော့ခုနကကျွန်တော်ပြန်လုပ်ကြည့်မယ် rotate ပြန်ထည့်ကြည့်မယ်ကျွန်တော်အပေါင်း20ပေးမယ်ပထမအပေါင်း20တုန်းကကျွန်တော်တို့ plus တန်ဖို့ပေးတဲ့ခါမှာဒါမျိုးဖြစ်သွားတယ်ဒါပေမဲ့ဒီမှာတော့ပေးလိုက်တဲ့ခါမှာအောက်ကိုကျသွားတယ်ဟုတ်နော်ဘာကြောင့်လဲ clockwise ကို plus လို့ကျွန်တော်တို့ကတတ်မှတ်လိုက်တယ်လို့ပဲအဲ့ unit နေရာမှာဒါမျိုးတတ်မှတ်လိုက်ပြီဆိုလို့ရှိရင်ကျွန်တော်အပေါင်းပေးတဲ့ခါမှာနိုင်လက်တဲ့အတိုင်းနေသွားရဆိုတော့သူ့ရဲ့ default setting အတိုင်းဆိုလို့ရှိရင်ကြောင်းမြန်နေဖြစ်သွားမှာပေါ့အောက်ဘက်ဒီဘက်လေသွားမှာပေါ့နော်ကျွန်တော်ရေပင်ကြီးမြင်းနဲ့တက်မှဆိုလို့ရှိရင်လည်း plus တန်ဖို့အောက်ဘက်ကျသွားတယ်ပေါ့နော်ဒါပေမဲ့အဲ့လိုမမှတ်ပါနဲ့ကျွန်တော် clockwise နဲ့ counter clockwise နဲ့ပဲမှတ်ပေးပါအဲ့တော့ကျွန်တော်တို့ပုံမှန်တိုင်းပဲအပေါင်းပေးလို့ရှိရင်ဒါ clockwise sorry counter clockwise ဖြစ်ရမယ် minus ပေးမယ်ဆိုမှ clockwise ဖြစ်သွားရမယ်နော်အဲ့လိုမျိုးဖြစ်ရအောင်လို့ကျွန်တော်တို့ unit ပေးတဲ့ခါမှာသတိထားပေးရမှာဒီအမှန်ကြီးကိုချစ်ထားရမလို့ဖြုတ်ထားပေးအကယ်၍ကျွန်တော်တို့ drawing ထဲမှာ rotation လဲအနေနဲ့မှာအပေါင်းပေးတဲ့ခါမှာအောက်ဘက်ကိုကျသွားပြီဆိုလို့ရှိရင်တနည်းအားဖြင့်အောက်ဘက်ကျမကျဘူးဆိုတာကျွန်တော်တို့ base point မှာမူတည်သေးတာဟုတ်ဒါလည်းကျွန်တော်ကနားလည်အောင်ရှင်းပြပေးရမယ်ဘယ်လိုလဲဆိုတော့ကျွန်တော် base point ကိုဒီမှာပေးလို့လေအကယ်၍ကျွန်တော်ဒီနာ base point ကိုဒီလိုပေးလိုက်မယ်ဒီဘက်ကပေးလိုက်မယ်ပေးလို့ရှိရင်ကျွန်တော်တို့ object ကဒါမျိုးလဲတော့မှာလေဟုတ်လားအပေါင်း20ပေးလိုက်မယ်နော်ကျွန်တော် default setting နဲ့ကျွန်တော်ပြန်ပြောပြမယ်နော် default ဆိုတာဒီ counter clockwise ဖြစ်တဲ့ကောင်ပေါ့နော်20ပေးမယ်စဉ်းစားကြည့်အောင်ကျွန်တော်က base point ကိုကျွန်တော်အခုဒီဘက်မှာပေးလိုက်တယ်ဒါကျွန်တော်ရဲ့ base point okay base point ကိုဒီမှာပေးလိုက်တာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်ကအပေါင်းပေးတဲ့အခါမှာအပေါင်းဆိုတဲ့တန်ဖိုးကကြတော့နိုင်လက်တန်ခုနကကျွန်တော်ပြောလိုက်တာ counter clockwise ပြောင်းမြန်ဟုတ်ပြီနော်အဲ့တော့ base point ကိုဒီမှာပေးလို့ရှိရင် object ကဒါမျိုးလဲတော့မှာဟာနိုင်လက်နဲ့ပြောင်းမြန်ဆိုတော့နိုင်လက်တန်ဒါမျိုးသွားမှာလေပြောင်းမြန်ဆိုတော့ဒါမျိုးလဲရမှာလက်ဝဲဘက်လဲရမှာအဲ့တော့အပေါင်းပေးတဲ့အခါမှာဒါမျိုးဖြစ်သွားလိမ့်မယ်ဒါမျိုးနိုင်လက်တဲ့ minus ပေးမယ်ဆိုလို့ရှိရင်နိုင်လက်တဲ့နိုင်ဖြစ်တာဖြစ်တဲ့ကြောင့်မလို့နိုင်လက်တဲ့လဲဆိုလို့ကညာဘက်ကိုလဲမှာပေါ့ဒါမျိုးပေါ့ဒါဆို minus ပြင်အပေါ်တက်သွားမှာပေါ့နော်အဲ့တော့အပေါ်တက်တာအောက်ကျတာတွေကကျွန်တော်တို့ဒီ base point ပေါ်မူတည်ပြီးပြောင်းသွားတာပေါ့ဒီဘက်မှာပေးရဆိုလို့ရှိရင်တော့ဒါမျိုးဖြစ်သွားမယ်ဒီဘက်မှာပေးရဆိုလို့ရှိရင်တော့ဒါမျိုးဖြစ်သွားမှာဟုတ်လားအဲ့တော့ကျွန်တော်တို့ base point ပေါ်မူတည်ပြီးပြောင်းတာဖြစ်တဲ့ကြောင့်မလို့ကျွန်တော်ကတော့ဒီ angle တွေမှတ်တဲ့ခါမှာအပေါ်တက်တာတို့အောက်ဆင်းတာတို့ကျွန်တော်မမှတ်သေးခြင်းဘူး clockwise နဲ့ counter clockwise နိုင်လက်တဲ့အတိုင်းပေါ့လက်ဝဲဘက်ကိုပတ်မလားလက်ရဘက်ကိုပတ်မလားအဲ့လိုမျိုးပဲကျွန်တော်ကမှတ်စေခြင်းတယ်โอเคနော်ဒါဆိုလို့ရှိရင် unit ပေးတဲ့အခါမှာကျွန်တော်တို့ဒီက clockwise ကိုအမှန်ချင်းချစ်စရာမလိုချစ်ခဲ့မိရဆိုလို့ရှိရင်လည်းအဲ့လိုမျိုး plus ရ minus ရဟိုဘက်ဒီဘက်တွေလဲသွားမှာပေါ့โอเคနော်ဒါဆိုလို့ရှိရင်အဲ့ဒီချက်ကိုမှတ်မယ်နောက်တစ်ခု insertion scale ဆိုတာကျွန်တော်တို့က drawing ထဲမှာကဏ္ဍတန်ဖိုးတွေကိုဘယ် unit လို့သတ်မှတ်ပြီးတော့ပေးမလဲဆိုတာကိုကျွန်တော်တို့ပြောတာပါပုံမှန်အားဖြင့်ဆိုလို့ရှိရင် inch ပဲထားတာပဲဒါမှကျွန်တော်တို့1ပေးလိုက်လို့ရှိရင်တလက်မှဖြစ်သွားမယ်ပေါ့နော်စနစ်ပေးလို့ရှိရင်တော့တပေနဲ့သူကညီမျှသွားမယ်ပေါ့โอเคနော်ဒါကျွန်တော် insertion မှာ inserts တော့ lighting ကကျွန်တော်ပြင်စရာမလိုပါဘူးသူရဲ့ original တိုင်းပဲ international ထားပေးလိုက်ပါပေါ့နော်ဒါမှဒါကတော့ကျွန်တော်တို့လောလောဆယ်မလိုโอเคဒါဆိုရင်ကျွန်တော်တို့ drawing unit နဲ့ပတ်သက်ပြီးတော့ဒီကောင်လေးတွေပြင်ဆင်ထားပေးလို့ရပါတယ်โอเคဒါကဒီနှစ်ချက်ပါဒါဆိုကျွန်တော်တို့အခု file တောင်းတာတည်သွားပြီเนาะ unit နဲ့ပတ်သက်တဲ့အကြောင်းတည်သွားပြီပေါ့နော် file တောင်းတဲ့နေရာမှာကျွန်တော်တို့ဘာနည်းနည်းကြံသွားလဲဆိုတော့ file option ကျွန်တော်ရှင်းပြဖို့ကြံသေးတယ် file အကြောင်းတွေပေါ့နော် DWT တို့ DWS တို့ file type ကကျွန်တော် AutoCAD မှာ၄မျိုးရှိတာပေါ့နော်အဲ့ဒီအကြောင်းလေးကျွန်တော်တို့ဒီနောက် unit မှာကျွန်တော်ပြောရင်းနဲ့ဆက်ပြီးတော့ရှင်းပြသွားပေးပါမယ်အဲ့တော့လောလောဆယ်တော့ file တောင်းမယ်နောက် unit သတ်မှတ်မယ်ပေါ့ဒါလေးမှပဲပြီးရင်ကျွန်တော်တို့ layer နဲ့ပတ်သက်ပြီးအကြောင်းကျွန်တော်တို့ဒီ course မှာလာရပါမယ် okay ဒါလေးအရင်မှကြည့်ပါဦး